อ่านามะบลูคอลัมดิลามเนี่ยปากูลามเนี่ยเอ็นกัวเนาะฮะเอ็นกัวมากูว่าปากูว่าครับลามเนี่ยเมอ๋อเฮาวันนี้เซลตะไลอ่ะมึงดิใช่ซิงายตะไลอ่ะกูเซลมาเว้ยอ๋อตรุบะกะสุวะบะกะบาลาเปียวดีเลยบาลาจิดีเลยสุวะบะกะบามาลามีบามาลามีอะเยบะกะบาลุเลยเยเลยอคูเรดิคนนี้ลงมาดูโกราเข้ามาดูโกราจังเลยไอ้หลูดิโอ้พันหาดีล่ะอะเราตีได้จังไม่ตีหรอกพันออกป่ะล่ะไม่ป่ะดิป่ะดิครับอ่ะส่วนเจ้าเมียนมาနိုင်ငံမှာကုတွေကပြောင်းပြင်ဖြစ်နေတာဗောနော်အရိုက်ခံရသူအမှုပြန်ဖွင့်ခံရသူရိုက်တဲ့လူကလွတ်နေတဲ့ပုံစံဖြစ်နေလေးချက်ချုပ်ဟာလား3ချက်3ချက်နော်ဟုတ်ပြီခေါင်းမှာ3ချက်မြင်တဲ့အတိုင်းပဲရှိုးမဖြစ်ရသေးပါဘူးတော့ချက်ပဲနေရာအထီးသေးတယ်ရှာဟိုခေါင်းတော့မကွဲတဲ့ဟာကွဲသေးနော်တပည့်တွေကြည့်နော်ဟုတ်ပြီညာရံဟာတွေ့တယ်တွေ့တယ်ตัวตัวบานะใหญ่เลยจ้าจ่ายตาတော့มีจองလို့ပါတော့နဲ့มีจองเนี่ยအဲ့လကွဲเสียအကြောင်းမရှိဘူးလားဟုတ်လေကျွန်တော်ပြောတာมีจองတော့ဒုတ်တော့ပါတယ်ဒုတ်ပါရဲ့ပလင်းနေရောရဲ့ဘယ်နှစ်ယောက်လောက်ရှိလာရဲ့တာကျွန်တော်မသိဘူးကျွန်တော်ရိုက်တာပဲရိုက်တာပဲရိုက်တာပဲခင်ဗျာတို့အဲ့လပြနေတဲ့အချိန်မှာအင်းအဘလောက်ရှိတယ်ဘယ်လိုလဲခင်ဗျားတို့ဘက်ကအင်းအဘလောက်ရှိတယ်ဘက်ကအင်းအ560လောက်ပဲ560လောက်ရှိတယ်သူတို့ဘက်ကဘယ်လောက်လာတယ်ကျွန်တော်ကြားတာပေါ့လေ650လောက်ကိုပတ်စံပေးပြီးရိုက်ခိုင်းပတ်စံပေးပြီးပတ်စံဘလူကပေးတာမသိဘူးကွာပတ်စံပေးပြီးရိုက်ခိုင်းတယ်နော်ဟုတ်ပါပြီကျေးဇူးတယ်